ธรรมะอติฤยาศิลาได้นอกมิมิรุเยโกถุยอมัตตยาสกามะโกเลสสังกังเกราไปဖြစ်တယ်ထေရကထာလို့ခေါ်တယ်ပါဠိစာပေမှာမတန်တင်ထားတဲ့အတိုင်းထိုမနေမြတ်တို့ရဲ့အမတ္တယာစကားတွေဟာဇာနာယသူတို့အတွက် ဘဝတင်ငန်းစာတွေနဲ့ရရှိနိုင်တာဖြစ်တယ်။ဒါကြောင့်မို့မထေရမြတ်တို့ရဲ့အမတ္တယာစကားတွေကိုနာယူမှတ်သားပြီးမိမိတို့ရဲ့ဘဝလမ်းမှန်ကြအောင်မိမိတို့ကိုယ်တိုင်ပြုပြင်ထိန်းသိမ်းသွားကြရမှာ။ရသော်ဖရာရဲ့ဆုံးမနဲ့အညီနေ့စဉ်မှာလောကီဆောင်ရည်တည်ထိုင်ကြရမှာဆိုတာသဘောပေါက်နားလည်ကြရမှာဖြစ်တယ်။ ဘဝဆိုတာပဝန်းကျင်နဲ့မိမိတို့အကျိုးပေးရနေရာဌာနအားလျော်စွာဘဝရှင်သန်မှုအတွက်စာဝတ္တီပြည့်စုံမှုအလုံးလုံးကြရတယ်။အဲဒီလိုလူတိုင်းလူတိုင်းကိုယ်စီအလုံးလုံးကြရတာဘဝမှာလူတိုင်းလူတိုင်းလုံးကြရတဲ့ဘဝကပေးလိုက်တဲ့တောင်းတရားပဲဖြစ်တယ်။ ရသော်ဘုရားကိုယ်တိုင်ကလည်းဒီတောင်းတရားတွေကိုလွတ်တင်လုပ်ထိုက်တယ်လို့ပဲဟောတယ်။တန်တရာဟောကမလွတ်သေးခင်မှာမကနစ်လမ်းကြောင်းပေါ်ကရှောင်းလန်းပြီးတော့အလုံးလုံးဖို့တာအရေးကြီးတယ်။ဘဝရလာလို့ရှိရင်ဘဝမှာအသက်ရှင်သန်ဖို့ဆင်းရဲဒုက္ခတွေနည်းပါးပြီးချမ်းသာဒုက္ခတွေရရှိဖို့လူတိုင်းလူတိုင်းကိုယ်စီအသိဉာဏ်နဲ့တတိတရားနဲ့ကြိုးစားအားထုတ်ကြ။ အဲ့လိုကြိုးစားအားထုတ်တဲ့အခါမှာအသိဉာဏ်တို့တတိတရားတို့ခင့်မဲ့သွားပြီဆိုရင်လူတွေဟာဆောင်ထက်ရမယ့်ကိုကျင့်တရားတွေပြပြလို့မမှန်ကန်တဲ့လုပ်တွေကိုလုပ်မိပြီဆိုလို့ရှိရင်ဘဝမှာနှိမ်မွန်းသွားကြပြန်။အဲ့ဒီလိုနှိမ်မွန်းမသွားအောင်ရသော်ဘုရားရဲ့အဆုံးအမတွေကိုလိုက်နာဖို့လိုအပ်တယ်။အဲ့ဒီလိုမဟုတ်ဘူးဆိုရင် သောဝတိဘဝဖူလုံယုံသာဖြစ်ပြီးတော့ကိုယ့်ဘဝကနှိမ်မွန်ပြီးဆုံးရှုံးနေတာမှုတွေနဲ့ကြုံကြရတယ်။တဏ္ဍလောကကြီးတစ်ခုလုံးကိုခြုံကျင်လိုက်လူတွေတဲ့အဆင့်နှိမ့်ကြပြီးတော့ဆင်းရဲဒုက္ခရောက်ရှိနေကြတဲ့သရဝရတွေဟာမြောင်များစွာရှိပေါ့။လူတွေအလုံးမြင်နိုင်ကြတဲ့ တရိစ္ဆာန်လောကဆိုတာကိုကြည့်လိုက်။တရိစ္ဆာန်ဘဝရောက်နေကြတဲ့သရဝရတွေဟာဆင်းရဲဒုက္ခကြီးစွာဖြတ်တန်းနေကြ။သူတို့ရဲ့အခြေအနေဆိုးတဲ့သရဝမျိုးတွေလည်းလောကမှာရှိသေးတယ်။ဒါမှလူတွေမသိနိုင်တဲ့အခြေအနေအလွန်ဆိုးတဲ့ဘဝရောက်နေကြတဲ့ငရဲသူငရဲသားတွေပြိတ္တာတွေဆိုတာ တတ္တလောကကြီးတစ်ခုလုံးမှာရှိနေကြရေအောက်ကဘာမှာဆိုရင်အလွန်ထူးဆန်းတဲ့သရဝါကြီးတွေတောင်ဒီကနေ့ပဲဂျာနယ်တစ်စောင်ထဲမှာဖတ်လိုက်ရတယ်ဖိလစ်ပိုင်ကမ်းခြေမှာလာတင်တဲ့အလွန်ထူးဆန်းတဲ့သရဝါကြီးတကောင်ကမ်းခြေမှာမျောလာရတဲ့ကမ်းတင်ပြီးတော့တခါမှမမြင်ဘူးတဲ့ရေသရဝါကြီးပုတ်ပွားနေတဲ့ရေသရဝါကြီးတကောင်မှာ ပင်လယ်ကမ်းခြေမှာတင်လို့ထူးဆန်းအောင်အောက်ဝဲရတယ်တွေးရတယ်။အဲ့တော့တတ္တလောကဆိုတာအမြဲတမ်းဆန်းကျင်ဆန်းကျင်နဲ့တတ္တလောကတွေမှာမြတ်စွာဘုရားတရိစ္ဆာန်လောကဟာဆန်းကျင်ဆုံးပဲလို့ဒီလိုခေါ်တယ်။မြို့ပေါင်းလဲအမြဲတမ်းများတယ်အမြဲတမ်းများပြီးတော့ပုံစံလဲအမြဲတမ်းကွဲပြားခြားနားကြတယ်တရိစ္ဆာန်လောက ကောင်းမွန်မှာဖြစ်တဲ့ဒိဋ္ဌိဆံရေထဲမှာဖြစ်တဲ့ဒိဋ္ဌိဆံအမျိုးဆုံးနေအောင်လူတွေမသိနိုင်လောက်အောင်ထူးဆန်းတဲ့ဒိဋ္ဌိဆံလောကကြီးတစ်ခုလုံးဘဝရဲ့အကျိုးပေးမကောင်းလို့သို့မဟုတ်ကိုယ်လုပ်တဲ့အလုပ်တွေရဲ့ပိုင်းချွတ်ချော်မှုကြောင့်အဲ့ဒီလိုဆင်းရဲဒုက္ခကြီးတဲ့
तरीसा बुआ को यावचा आ रहे सुरा होरा बतावे ने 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 लेखा यो चीता जा तड़ा लोगा ये दिखलों को बदुरी का नामु निराले जो सो बदु मजू मिमी मुसो कोई लो ये देगा नामु निरे सुरा ठेंशा ऐ लो ये लो सुरे कंडियारी को देखा बदुगा नामु उठारों सो किलेदारी का नामु उठा किलेदासुरा दुरिये तना सिखे माप्शिला ने न्यूरे तबारी पुलाउने तबारी ऐ लो तयाम न्यातामु मतयामुरे उपशिता तयाम न्यातामु केमी मतयामुरे उपशिता दे सिने तबारी किलेदारी दुखो पवारे खुल्याला भी सुरुचि दुमे डांडे गुमा अभ्याना इचनादिया मिटादिया थाया में ऐसा लुरीमा जैसे दे चेना के मेरे सुरे लोया दिया होवा अबे एवं डामा अन्य चीरे लोया दे शित राजाओं जैसा व्यास के इंगोरोम्या का क्या मावी हरा लोग खोरे निम्या दे सिनी दोरारी निम्या दोन निचेहारी तो उड़ जोशी वागु लोलारे मिटादिया เสียเดียวกันยาวนี่ลูกศิษย์กุญย์สาวมาเจเนเจนาเดียกูเรตตาลงด้วยปกุริโกวันตาจินูในเนปุริดาเดียที่ขันยังคนลูกศิษย์สุราเนสิกุติเนยองท่านในเนอุเบขาเดียลูกที่เบี้ยเมโซเดียรีกันลุทธะตัววิสุลูกศิษย์ตรวารีเอสิเสมาเนาะปุตติเดกติมาปิโยสุเร มิตรเกเมเรสิทธะอัจฉนาเกเมเรสิทธะธาริปอลาวิสุญญเสจินนิสัจฉินสุราลุเตกุเรตาทวาวิสุรุษิมนาลุเรสิทธิမျိုးသိပ်ပထားနိုင်လောက်အောင်ဒုတိယဒုက္ခရောက်အောင်လုပ်တယ်ဆိုတဲ့ဒီအိတ်တရားတွေတိခဏ်ချင်းခွင့်လွှတ်ခြင်းမရှိဘဲနဲ့အညှို့တေးတွေထားပြီးကလေးစားချီတယ်ဆိုတဲ့ဥပိ္ခာရဲ့စัจ္ဇမတရား ကဘာကြီးမှာဒါတွေလွှမ်းမိုးလာလို့ရှိရင်အဲ့ဒီစိတ်တွေလွှမ်းမိုးခြင်းကြောင့်ဖြစ်ပေါ်လာတဲ့လောရတေဟာကံဆိုးတွေဖြစ်တယ်။အဲ့ဒီဆိုးတဲ့ကံတွေရဲ့အကျိုးပေးဟာခုနပြောတဲ့တရိစ္ဆာန်လောကဓိရဆိုးသွားရင်ငရဲဆိုတဲ့ဘုံဝါရောက်။ဒါတတ္တလောကကြီးတစ်ခုလုံးကိုလွှမ်းမိုးနေတာ။လူတွေရဲ့တဏ္ဍာမှာဖြစ်တဲ့မကောင်းတဲ့စိတ်တွေသဘောထားတွေဒါဖြစ်တယ်။ဘုရားပွင့်လာတဲ့အခါမှ
ဒီတဘောတခါလောက်ကြိုးစားလိုက်ပြီဆိုရင်အခြေအနေဟာဘုရားဆောင်ကောင်းမွန်သွားနိုင်တယ်ဖြစ်တယ်။ဒါကြောင့်မို့မထေရမြတ်တို့ရဲ့မတ္တရာစကားတွေနဲ့ပတ်သက်ပြီးသူတို့ရဲ့ဘဝသင်္ကန်းစာတွေကိုမိမိရဲ့ဘဝသင်္ကန်းစာအဖြစ်ရယူပြီးတော့ကိုယ်လမ်းကြောင်းကိုယ်ဘဝလမ်းကြောင်းဖြောင်းတန်းအောင်ဘယ်လိုဘဝမျိုးကနေပဲဖြစ်ဖြစ်ကိုယ်လမ်းကြောင်းကိုဖြောင်းတန်းအောင်ကိုယ်သာလေအဓိကကိုယ
di na cho pro di ago ya ma ko ko be ago ko ko ago de so ra ko ye sait kaung na long kaung ne ko ye lou ya ko be ago wa ma phit sait kaung na long kaung ma shi hu so yin ko be khan ya ma phit atana hi tu tan de na na than labati don laba mimi ko rai kaung mi so lo shin ko twe ago ya de ya me so de phaya ye song ma de ya ha along ma ta sia kaung lo nisen hwa ni thai ya de ka ma ayang wae lou yin le mitta che khan ne ayang wae dilo tet mu ma ba lou lou nisen lou de ka ma mitta karuna murita upekkha che khan pi lo yin myat de sait ni taw ra de ne lou twa me so lo shin be ro ma auk dan cha taw ma paw bu yin myat de sait ni taw ra de yin myat de bwa ko saung chin twa ma da phit de so de ยกุระရဲ့အဆုံးမတရားတော်တွေတတိထားပြီးတော့မိမိတို့ဘဝမှာအောက်တန်းနောက်တန်းကြွသွားအောင်ဆင်းရဲဒုက္ခရောက်အောင်တွန်းပို့တတ်တဲ့အကုသိုလ်တရားတွေနည်းနည်းများများနည်းအောင်အထက်တန်းရောက်အောင်တွန်းပို့နိုင်တဲ့ကုသိုလ်တရားတွေကိုယ်တဏ္ဍာမှာများတဲ့များအောင်နေစဉ်ဘဝမှာနှလုံးသွင်းဆင်ခြင်ပြီးတော့
ลูกไก่ซองแยกผู้หาอเยจีเลยเนาะแต่เจ้าหมูเมษสัญญาก็ลูกบัวยาลาบีส่วนดูรีสระเยสีนะลงชีเลยตะลงก็สีบัวชาดาผู้ด้วยตะลงก็รอโกชินเตยอะด้วยหลุสุบิรอเพรัญฉะทาล่ะสิเนาะเยสีตะคูก็บาผู้จี้อ่ะมะแลหลุสวยไม่อยากได้สีเส้นองค์สารีบลูยาอ๋อชายาเม ญาติธรรมได้ซีเซนองค์สารีบลูโตดเตชีบัวอ๋อบัวมาเส้นเนี่ยอ๋อบลูลงอ่ะเมย์สุดะอติปัญญาเว้ยဖြစ်တယ်จันเมษีตะลงก็တော့အကောင်းနဲ့အဆိုးအကြောင်းနဲ့အကျိုးပြည့်စည်တာနဲ့ပြည့်မရှိတာခွဲခြားသိပြီကိုချင်းတရားကိုထိန်ချောင်းပေးတယ်ပညာပြည့်စည်တယ်ဖြစ်အဲ့တော့လူတွေမှာပဂရိမျက်စိနှလုံးရှိတယ်လို့ပဲလူ့ဘဝရောက်လာလို့ရှင်အမြင်နှမျိုးမျက်စိနှမျိုးနဲ့ထိန်ချောင်းသွားပြီရှင် ที่หลูหาเบรอมาออกดันออกดันยောက်มาบ่ฟูอลินมาอลินโตตั้วแม่ปกุฤอเส้นเนี่ยเนี่ยบัวก็อเส้นเนี่ยเนี่ยบัวไปยောက်ตั้วมาเตชาเลยสรเออโกกุกุเต็งงานสาอยู่พี่တော့งาเผ่กูอุติบีตั้วนี่ตะแลสรโกกุสั่นเสียในเส้นเนี่ยเนี่ยงาลุ้นนี่ได้อลุ้นเนี่ยเมตตากรุณามุทิตาเฉยมคันเนี่ยอลุ้นล่ะเฉยคันเนี่ยลุ้นล่ะตบ အပြစ်ကင်းတဲ့ကုသိုလ်လှုပ်လာအပြစ်ရှိတဲ့အကုသိုလ်လှုပ်လာဒါနှစ်ခုချိန်ပြီးတော့ကိုယ့်ရဲ့စိတ်ဓာတ်မှန်ကန်တဲ့မြင့်မြတ်တဲ့စိတ်နေသဘောဓာတ်တွေဟောက်မုံဆန်းစစ်ပြီးတော့မြင့်မြတ်တဲ့စိတ်နေသဘောဓာတ်တွေရရှိအောင်ကြိုးစားလှုပ်ဆောင်ခြင်းဟာမှန်ကန်တဲ့လမ်းကြောင်းပေါ်တက်လှမ်းခြင်းဖြစ်တယ်ဒါကြောင့်မထေမြတ်တို့ရဲ့ဒီအမတ်တရားစကားတွေမှတ်သားနာယူပြီးတဲ့အခါမှာ
เลสะตะบ้าเหมี่ยวเตติริวัฏฐะมะเทียนยะเยมัตตานายุชายาสัตติญปิรมัตตานายุชาเมทีมะเทียนยะก็တော့ตุ๊ยะบวะอตุ๊ยอจุตะคุตุเปียวน่ะล่ะဖြစ်တယ်ဘယ်လိုပဲဖြစ်ဖြစ်ကိုယ်လဲကိုယ်ဘဝအတွေ့အကြုံသူလဲသူ့ဘဝအတွေ့အကြုံဘဝအတွေ့အကြုံတွေကိုခြေခံပြီးတော့ ดุติยาวหาอ่องเหมุปั้นไหนโกคลั่งไก่โกยาดาธิกาผิดยาโลอะเพปฏิญญะติหาตรุเยธรรมอเมญณีเนี่ยตรุอ่องเหมุยาลาดาริโกขอชูจาดาผิดเอริเทมเนี่ยตรุบวชสันลันนี่ริโกโกอ่ะตะเสดตะซองอแก้ขะฉิไล่ลุษิงโกบวชอะเตตันโมชิเดติงค้านสาริโกเลยยาอยู่ไหนเนาะ เออดิปฏิญญาเยบวชอฉินนี่กูปฐมสัตติมิรเลล่าฉิอ่ะอ๋อศีลยาเนี่ยตันตยาขยี้เด้มาพ่อยิรุตฤยเนี่ยขยี้ตวานิจาราตาผิดเนาะเบรงก็สะปีดีขยี้ตวานิจาเลยสร้าไม่เปล่าไหนหมดอะคุเล่ชิบัวโกจิเมสิหลูตาเตี่ยวบัวเนี่ยขยี้ตวานิจาผิดบวช ไอ้หลูหลูตาเตี่ยวอภิเนี่ยบวชยาชิณีสิบาดิลุเตนะเลยสร้าดาอเยจีเนาะเออดิธีริวัฏฐะสร้ะที่มะเทียนยะหาที่กบากะกบาสร้ะอะคุดิพ่อยิรุณีทายะเดกบาเมจีที่กบาเมจีหลู တတောင်းသောစัจ java လာတွေအခြားစัจ java လာတွေလည်းရှိတယ်ပေါ့အခုဘုန်းကြီးတို့နေတဲ့စัจ java လာလို့ခေါ်တဲ့ကဘာမြေကြီးတစ်ခုအဲ့ဒီကဘာမြေကြီးပေါင်းမြောင်များစွာကုံဆုံးကျော်လွန်ခဲ့တာဖြစ်တယ်သင်္ခါရဆိုတာဘေယာမထာဝရတိရှိတာမဟုတ်ဘူးအားလုံးဟာဖြစ်ပေါ်လာပြီးနောက်ပျက်စီးသွားကြတာဖြစ်တယ် အဲ့တော့ဒီကဘာမတိုင်ခင်ကကဘာတွေမြောင်များစွာဖြစ်ခဲ့တဲ့အထဲမှာ60တဲ့ကဘာကိုပြန်ကြည့်လိုက်မယ်ဆိုရင်60တဲ့ကဘာမြောင်ကကဘာမြေကြီးဒီလိုစัจ java လာမှာဝိပတ္တိဆိုတဲ့မြတ်စွာဘုရားပွင့်တယ်အခုဒီကနေ့ကဘာမှာဂေါတမဘုဒ္ဓပွင့်ထားတယ်
Thôi có mà bố ra hệ ta ta nà mà phô yi rưu rưu chung tuy ya lưu. Phê á hệ sâu mà đi nà yu mà ta chá. Ê nà lưu bê kô sê tê kô bà đê kà vi pà tí nô khó lê. Nó sò bê á tà sù quên nô mù khê bù lê. Ê rì quên nô mù rô ngạ. Vi pà tí bê á sò bê á lê thê mà. Khu ấm mát yá sà gà bê ô rê tí rì gô tà mê thê hà. ลูกบัวเผาะชิงน่ะแกเออตะบัวลงอ่ะลูกบัวจีเว้ဖြစ်တာမဟုတ်ဘုံဘัวမျိုးစုံတန်တရာကျင်လိုက်တာအဲ့ဒီထဲမှာဝိပဿနာမြတ်စွာဘုရားပွင့်တဲ့အချိန်မှာသူဟာလူဘัวရောက်ဆရာလာတော့မြတ်စွာဘုရားနဲ့ဆုံတွေ့တဲ့အခါဖះကိုကြီးညိုတဲ့စိတ်ဓာတ်တွေအခုဘုန်းကြီးတို့တွေဟာလဲမြတ်စွာဘုရားပြိဋိဘံစံပြီးတဲ့နောက်မှာလူလာဖြစ်ကြတယ် လူလာဖြစ်တဲ့အခါမှာမိမိတို့ရဲ့ကံကောင်းထောင်းမှလို့ဘုရားဗန္ဓထွန်းကားတဲ့နေရာမှာလူလာဖြစ်ကြတဲ့အခါမှာမြတ်စွာဘုရားရဲ့အဆုံးအမတရားတော်တွေကိုကြီးညိုကြတယ်လေးစားကြတယ်ဆိုလို့ဘုရားဗန္ဓဝင်ဖြစ်ပြီးကုသိုလ်ကောင်းမှုတွေပြုကြဘုရားကိုယေရှုပြီးစေတီပထိုးတွေရှ िख ိုးကြတယ်ပူဇော်ကြတယ်ဒီလိုတော့ဘုရားတက်တော်ထင်ရှားဘုရားကိုပွင့်လိုက်တဲ့ ဒီတိရိဝဒအလောင်းမြေကောင်းတာဝိပဿနာမြတ်စွာဘုရားကိုကိုယ်တိုင်ဖူးမြင်လိုက်ရတဲ့သူဖြစ်လို့အလွန်ကံကောင်းတယ်အလွန်ကံကောင်းတော်လည်းပဲသူလုံးတိုင်တဲ့ခုသူကဘုန်းကြီးတို့တွေနဲ့သိပ်မကွာပါဘူးเนาะသူဘာလုပ်တော်မူလို့ဆိုဝိပဿနာမြတ်စွာဘုရားကိုပန်းနဲ့ပူဇော်တဲ့ခုသူကောင်းမှုတစ်ခုလုပ်လိုက်တယ်ဒါပဲလုပ်တာเนาะဖះပွင့်လို့ကြုံလို့ ปั้นเนี่ยปูสอนแก่เลยพญาเตียะเลยนาเลยไล่นาสาเวตาเลยกุตุฤทธิ์ลุ้ยเลยตลอดอธิกะตุลุ้ยแก่ตาတော့อมัตตยะยัสสะพญาโกปั้นเนี่ยปูสอนแก่เลยจ้องซ้อมลุ้ยแก่ตาแล้วไม่หอบกูเนาะตะชาก้าวหมู่ฤทธิ์ลุ้ยถ่าแล้วไม่หอบกูปั้นเนี่ยปูสอนแก่ได้กุตุกรรมโหลดไอ้กุตุกรรมโหลดจ้องตะตั้นเสร็จลุ้ย ဘဝခရီးထွက်ခွာရတဲ့အခါမှာနတ်ပြေရောက်လိုက်လူပြေရောက်လိုက်နဲ့တန်တရာကျင်းလဲပြီးတော့သူဟာသူများနေထူတန်တရာထဲမှာချက်ဝိပဿနာမြတ်စွာဘုရားထာကတရားနာရလို့တန်တရာဟုတ်ကကျွတ်သွားတာမဟုတ်ဘူးသူလည်းကျွတ်နိုင်တဲ့အနေထားမရှိဘုန်းကြီးတို့တွေလည်းအခုကောမဘုရားရဲ့လက်ထက်မှာဘုရားတရားတော်တွေနာခွင့်ရတယ်လည်းပဲ จุตตังဝင်လောက်တဲ့ပါရမီမရှိသေးရင်จุตตังဝင်အောင်မဟုတ်သေးဘူးเนาะလူရဲ့အဲ့တော့จุตตังမဝင်ရစေကောင်ကောင်းတာတွေလုပ်ဖြစ်ဖို့ကပို့အရေးကြီးတယ်ကောင်းတဲ့ကုသိုလ်ကသာလဲမိမိအတွက်အားကိုးရာဖြစ်မှာဖြစ်တယ်ဒါကြောင့်မို့ဒီမှာဒီအမျိုးကောင်းသားဟာပန်းနဲ့ပူဇော်တဲ့ကုသိုလ်ကောင်းမှုကိုအကြောင်းပြုပြီး 96တကမှာကြာအောင်ဘဝခရီးကိုဖြတ်တန်းလိုက်တယ်ဂေါရဝမြတ်စွာဘုရားပွင့်တဲ့အခါမှာရာဇချုံမြို့ချမ်းသာကျွယ်ဝတဲ့မိသားစုတွေမှာလူလာပြန်ဖြစ်ပြန်အဲ့ဒါလိုလူဖြစ်တဲ့အခါမှာဂေါရဝဘုရားပွင့်တာနဲ့ဆုံစည်းပြန်နော်အဲ့ဒီလိုဆုံစည်းရတာဟာဝိပဿနာမြတ်စွာဘုရားနဲ့တွေ့တော့က ပူဇော်လူတိုင်းရဲ့ကုသိုလ်ကောင်းမှုချင်းညိုတရာဖြစ်ခဲ့တဲ့ကုသိုလ်ကောင်းမှုရဲ့စွမ်းအားတွေနဲ့သူဟာဒီလိုအနေထားမျိုးကိုရရှိသွားတယ်လို့ပြောတယ်။အဲ့တော့ချမ်းသာကျွယ်ဝတဲ့အမျိုးသားဖြစ်ပြီးတော့သူ့ကိုတိရိဝဋ္ဌစတ္တေအားဖြင့်တိုးတက်သူဂုံစတ္တေတိုးတက်သူဆိုတဲ့နာမည်နဲ့တိရိဝဋ္ဌလို့အမည်ပေးထားတယ်။တိရိဝဋ္ဌဟာ ချမ်းသာကျွယ်ဝတဲ့ဂုံရှိတရားရှိပုဂ္ဂိုလ်တို့ဖြစ်ပါတယ်။ယသောဗျာဒိခေကောရမြတ်ဖရာအဖြစ်သို့ရောက်တဲ့အခါမှာဗိမိတာရမင်းကြီးကိုဂတိပေးခဲ့တဲ့အတိုင်းတပည့်စัจ္ချတရားဟောပြီးဣတိပတနာမှာတဝါဆိုဝါကျွတ်တဲ့အခါမှာဆောင်းရသည်ဥရဝေလကတ္တဝအမှုရှိတဲ့ ရသိတထောင်တရားဟောချစ်ချုပ်အဲ့ဒီယဟန်တထောင်နောက်ပါခြံရံပြီးတော့
ပေးပြီးတာမင်းကြီးထံဂတိပေးခဲ့တဲ့အတိုင်းရာဇဂျုံမြို့ကိုဖျားကြွာလာအဲ့ဒီကြွာလာတဲ့အခါမှာအဲ့တော့တထောင်နှစ်ထောင်သောပေးပြီးတာမင်းနဲ့မြို့သူမြို့သားတွေအားလုံးဟာရသော်ဖျားကြွာလာတယ်ဆိုတဲ့အခါရာဇဂျုံမြို့အနီးကထန်းတော်ဥယျာဉ်ထဲမှာတွားရောက်ပြီးတော့ဖူးမြော်ကြ ชะฮันตะทองเนี่ยยัสสาพะยาโตยเอาตรึกส่งผู้เมียนเนี่ยไอ้ตรึกส่งเนี่ยป่วยก็เบิมิตาระตมะกมะเบิมิตาระเมญีเนี่ยส่งตรึกป่วยลูกที่ตัดมาเนี่ยเนาะราชจุมิวอ่ะหลูฤอู้เตเตเบิมิตาระเมญีอิมุสุพี่รอหลูฤหาเยสสาพะยาจั่วละอะทุซ้ําบ่ ไอ้เตียหนาวชิโคผู้ตรึกส่งผู้สู่พี่รอยวยแจ้မျိုးမျိုးเนี่ยยัสสาพะยาโหลาหยอกพี่รอผู้ตรึกจักปยิตัตแท้มาติริวุฒะဆိုเลยราชจุโญโยกตู่จวยเลยป้าละแกเนี่ยอ๋อเอริโลป้าละพี่ยัสสาพะยาก็เปวิตรเมญีเนี่ยยောက်ชิลาได้ปยิตัตฤกูเตียฮ้อเลย ไอ้เตียฮ้อได้ป่วยมาตู้โจตั้นဝင်เนมาญาไม่ตันได้มาไม่ใช่อูเบมิตรเมญีอมุปิゅเดปริตัตเตียฮ้อตอดะบาผิดกูยောက်ตั๋วไปจันได้ปยิตัตเตียฮ้อยัสสาพะยาโกสิกัดเดอุปัตตกาอุปัตติกามะผิดคันอยู่จาไอ้ปฐมาโซราชจุญโญโกจั่วได้ขยี้มายัสสาพะยาเยอสงมาโกจิญโญเมญโนเดปุกโกเรีย များစွာတိုးတက်ပေါ်များလာခဲ့တယ်။ယသော်ဗျာဟာပေမိတာရမင်းကြီးရဲ့ပင်ရောက်ချက်ကြောင့်နန်းတော်ကိုဆုံးဖို့မေးကြွားတယ်ရဟန်းတထောင်နဲ့ပြီးတဲ့အခါကျတော့ဝေလူဝဥယျာဉ်ကိုလှူတယ်ပြိဋ္ဌာဟာအလွန်များတဲ့ပေါ်အဲဒီအဲ့ဒီအလွန်များတဲ့ပြိဋ္ဌာထဲမှာတူပါဝင်ဖြစ်တဲ့သီရိဝတ္တရသော်ဗျာကိုဖူးတွေ့လိုက်ရတဲ့အခါမှာကြီးညိုစိတ်တွေဖြစ်တယ်။ အဲ့တော့ဒီလိုကြီးညိုစိတ်ဖြစ်ဖို့ဆိုတာအစိမ့်သက်သက်ကဖြစ်ဖို့မလိုဘူး။ကိုယ်စက်တဲ့ကဘာတော့ကဝိပဿနာမြတ်စွာဘုရားနဲ့ဆုံတွေ့ခဲ့ဘူးတဲ့ကြီးညိုစိတ်။ဒီအရှိန်ဝါရှိဘောရဝမြတ်စွာဘုရားလက်ထက်အလွဲတကူကြီးညိုတဲ့တရားတွေဖြစ်ပေါ်တာ။ဘုန်းကြီးတို့တွေလည်းအခုဘောရဝမြတ်စွာဘုရားလက်ထက်မှာ ဖះကိုကြီးညိုတဲ့စိတ်လေးတွေဟာအလဟတဖြစ်တော်မှာမဟုတ်ဘူး။နောက်ဖះရနေတွေ့တဲ့အခါဒီကြီးညိုစိတ်နဲ့ပဲအခြေခံပြီးတော့ကြီးညိုစိတ်ကိုခြေခံပြီးတော့ဖះဟောတဲ့တရားတော်မှာအဆုံးမတွေကိုနာပြီးမိမိတို့ရဲ့ဆန္ဒအားလျော်စွာနောက်ဆုံးမှာတန်မြေဟောကလွတ်ကြမှာဖြစ်တယ်။ဒါကြောင့်အခုလိုမောင်မြတ်တဲ့စိတ်နေသဘောထားတွေ ကိုယ်ရင်နဲ့နှလုံးထဲမှာဖြစ်တာမြဲတယ်တံမိုးရှိတဲ့ယရနာတစ်ခုပမာခြေပွားတွတ်တဲ့ဆုပ်ယုတ်ပြပြမသွားအောင်ထိမ့်ထိမ့်ထားတဲ့နော်လောကလူသားတွေဟာတံမိုးရှိတဲ့ယရနာလို့ဆိုပြီးတော့တယုတ္တယခရုတစိုက်သိမ်းတာကတော့ရွှေတို့ငွေတို့စိန်တို့သာဖြစ်နေတယ်အဲ့ဒီစိန်ရွှေယရနာတွေတဲ့ပုတံမိုးရှိတာ ဒီကြီးညိုတဲ့တံမိုးကြီးမားတဲ့တရားစိတ်။ယသော်ဗျာကတရားတရားကိုတတ်တာဒဏ္ဍတရားဟာတကယ်ဥစ္စာပဲလို့ဒီလိုခေါ်တာနော်။အဲ့ဒီတံမိုးကြီးမားတဲ့တရားစိတ်လေးကိုမိမိတို့ယဉ်ထဲမှာတင်းထားဖို့လိုတယ်။ဒီတရားတရားလေးကနေပြီးတော့ဆက်ပြီးတန်တရားဟောကလွတ်ဖို့အတွက် အခြေအနေတစ်ခုဖန်တီးပေးမှာဖြစ်တယ်။အေးဒီကနေ့ဖရာတရားတန်ခါကြီးညိုတဲ့တရားစိတ်လေးကိုအမှတ်တမဲ့တန်ဖိုးမရှိဘူးလို့မအောင်မိတ်တယ်။သူ့ရဲ့ကက်တင်ဆောင်းဆောင်မှုကိုဘုန်းကြီးတို့တွေဟာရရှိမှသိကြတယ်ပေါ့။ဒီမျိုးကောင်းသားဟာဝိပဿနာမြတ်စွာဘုရားလက်ထက်ကအခုလိုကြီးညိုစိတ်လေးတွေကြောင့်သူဟာဂေါတမဘုရားနဲ့တွေ့တဲ့အခါမှာသရပတ္တနာ ချီမားစွာဖြစ်ပေါ်ပြီးတော့လာခဲ့တယ်။ချီမားစွာဖြစ်ပြီးတော့နောက်ဆုံးမှာ
ลูกว่าความช่างบีรอยามบ่าวดูกูเปียงบีเนี่ยสาวยาเอ๋ซ้อมมาบีว่าไล่นาบุสบีรอเตยาเจ็บบุเต็งงานว่าไล่ทับบุราชโยมโยนี่มาชีเร่จองงานลูกเนี่ยมาบ่าวเอ็มเจ็บเวบาระจองเนี่ยปันวะจองเท้าจองชีโตยากับท่านเจ้ามาตัวบีรอตุหาเตยาไทย ไอ้ลูกเลี้ยท่าเขาเนี่ยตัวมันยาเสกเนาะปนวัดตองเนี่ยมาเตียไทยเนี่ยขามาเสียดีกูรู้อะไรก็กูรู้โมยาดีที่ยาวละเนี่ยขามอยู่โมรีกายวันเสียสิริอันเล็กตองเขาเนี่ยไล่กูเรื่อยมาตัวเตียไทยเตียสิริอ่ะตองขามตองนี่จะอะไรกันเนี่ยเผาเวลาไปหรอก โมเชนตันนี่เลี้ยสิเลตันนี่ฮะตองกองตองจารีเรื่องมาพี่พี่เราเว้นอะไรเราตุ้ดตีท้าไม่ได้ปองอีโมยอะไรเดียกข้ามาไอ้ลองปูเร่เฉยเฉยเลยไหมโมยอะไรเดียกข้าอีมีอะไรโมยอะไรลูกอีมีอะไรเฉยนี่มาปูไอเดียดีกูรู้ดังโมมาขันใจอะไรเว้นเนี่ยขันกูฮะ ยาดีลีอีตัววิสุยสิฉันนั่งมือผิดกูเนตเต้นโตเรยาดีอุรุรียาอุตุตาปายาเราขอเนาะอุตุตาปายาเนรุไทยเราเซมเบียลาเรกูไอเนเรยาดีอุรุจีโมยอะไรเดกามาอปุรียอบาบีโรเนรุไทยเราเกาลาเรเชนเลมาแต่ยากูโจซาบีโรตุฮาไทยไลเด วิปัสสนาญาณเนี่ยเส้นเด็ดไปเราสมาเสียดีอุรุเยอะกูยินเนี่ยวิปัสสนาเดียเจนยังโยกอัตุไลดาฌานน่ะพิเศษกูยาวสิบบาทเนาะเอ้อคุยรู้เรื่องยังฌานน่ะพิเศษกูสอตัวเราที่กูตัวกมุรีเนี่ยเพราะว่าเราพิชตังเงียเรศุระเพราะว่าเนี่ยมันเบี้ยวเนี่ยกบาลเนี่ยเบี้ยวไม่สิ กูเสด็จกบาลพิชตังเงียตั้งแต่ยาเร็มกูเสด็จกบาลพิชตังเงียแต่กบาลเนี่ยกบาลสุระบัวบ่มยาสับชนัยบัวบ่มยาสับชนัยไอ้ที่กูเสด็จกบาลพิชตังลาปีเร็คมาวิปัสสิวิสวาบยาเนี่ยเด็กกัจจิโยตุเดนปุโสเกเรกูตัวกัมพูเยสวาอาเนกอรวามยาสวาบยาเลเทมาพยายามส่งมาแต่ไรนะ เอร่าพ่อยืดด้วยชิมาเร็ปวัดแต่งงานสามเอ็มเช็ดอะกูพ่อยืดด้วยกูบอกคนว่าบูรณะเลทมาลูกชิ้นนี้จะมีลูกชิ้นนี้เด็กเช่นเนี้ยมาปารีสีจ้าตั้งเลยแต่โมชีเดียรีสีตั้งละเท่าโบสาวนี้รู้มาโลวารีเนี่ยเชิงกงละเท่าโบมูนีสีดีเนี่ยเวสีบ้าชาจ้าตั้งละ นี่จะว่าผู้ชิลัยกูว่ากูสุขใจเลยยาเอริลูกชิลีกองตะคือพยาสมารีเนี่ยจงดุยเด็กครับมันก็เน้นแรงยาวหมดยาวไหนนะพี่เดี๋ยวโมโซโลชินมาเดียสีว่าชาราลูกตัวบอดูมาเดียลูกทารุอันนั้นเจนารุอาจารย์เพชรทารุสุเรผัวมาตัดดาบชัดทารุสุราลูราเย็ดเดนสุเรดูสิไอเดเรมาเจนเลบี นี่เป็นส่วนเสียเนาะตั้งแต่ยาเรก็ทรัพย์ปองส่วนยาบุไม่ได้มาเขียนเนาะแต่ยังตั้งแต่ยาเรก็ทรัพย์ปองยาเรสุระอากุลูพิยาเยสุมาเนี่ยแล้วยังโมยาวลาวิสุยทรัพย์ปองลีหาด้วยนะเลี้ยงเอาดีด้วยลาเรลุดูสัวเอร์ดีมันที่มีอะไรยานับเชตตัวเรสุระแต่มาอาบีเบียวไม่สุยานับเชตตัวเราบาเชตตัวเราดูสัวสิทธะจังไข่มูดคู่ยา สิทธะก็พอยืดเรื่อยสิทธะก็เนาะก้าวหน้าเนี่ยด้วยวันตาเรเตจวาเรมาก้าวหน้าเนี่ยด้วยสิทธะจาเรแล้วก็เรามองในเนี่ยด้วยยิ่งโทนเลยยานาปกุศลอะไรเนี่ยเราไม่มาพิจารณาสิทธะหาที่ยิ่งตัวเลยแล้วเนี่ยเดี๋ยวจะเอาเนี่ยอายุนี้เนี่ยด้วยเลยเว้ยโลบารีมาพิจารณาเราบุมองนี้จะเอาอายุนี้เนี่ยด้วยเลยตัวนั้นสุดเราพิจารณาบุ
ตบาวะเตียรอมาอสินทาวระตฏิฐาပြီးတော့အတိညာနဲ့နေထိုင်တာဖြစ်တော့ကြောင့်မောဟဆိုတာလည်းဖြစ်တော့အဲ့တော့ယဟန္တာပုဂ္ဂိုလ်တွေဆိုတာစိတ်နှလုံးအေးချမ်းတဲ့တည်ငြိမ်တဲ့အဆင့်ကိုရရှိပါဒါဖြင့်ယဟန္တာဖြစ်တော့ဘာအကျိုးရှိလဲဆိုတော့ဘဝခန္ဓာဆိုတာစဉ်းစားကြည့်လေနောက်ဘဝတွေအတာထအခုရထားတဲ့ဘဝခန္ဓာ ဘုရားရိုးရိုးရွေရဲ့ခန္ဓာကြီးမသိခင်လည်းပဲဒုက္ခတွေအများကြီးကြုံเนาะယောဂဝိရဏဖြစ်လာရင်လည်းဒုက္ခနာရကျင်နာခိုက်တာခဲတာဖြာတာနာတာဒီလိုဒုက္ခပဲနေစဉ်တည်းအမြသူ့ကိုဆောင်းရှောက်ရတဲ့ဒုက္ခကြွေးရမွေးရတဲ့ဒုက္ခအလှဆင်ရတဲ့ဒုက္ခအဲ့ဒီလိုဘဝမှာ ခန္ဓာကိုယ်ကြီးကတနေ့ပြီးတနေ့အိုးလာတယ်ခေါင်းပေါ်ကစပင်းနေမဖြူခြင်းပဲနဲ့ဖြူလာမယ်ပါးစပ်ထဲကသွားတွေမချိုးခြင်းပဲချိုးလာမယ်မျက်စိတွေလည်းမမှုန်ခြင်းပဲမှုန်လာမယ်ခွန်အားတွေလည်းပဲတဖြည်းဖြည်းရော့ကျလာတယ်အဲ့ဒီခန္ဓာကိုယ်ကြီးကပြောင်းလဲပြီးရံရွက်ပျက်စီးလာမယ်အနေထားမျိုး နောက်ဆုံးကြတော့လုံးဝမလုံနိုင်လို့တဘောအဆုံးသတ်သွားတဲ့အချိန်နေမျိုးထီအောင်လူတိုင်းလူတိုင်းရဲ့ဘဝဟာရောက်ရှိသွားကြမှာပဲဖြစ်တယ်ပေါ့အဲ့ဒါကိုပဲအိုခြင်းဆင်းရဲနာခြင်းဆင်းရဲသိခြင်းဆင်းရဲမရသေးတဲ့ကုလူတွေကတော့ပြုံးနိုင်သေးတယ်သို့တော့လက်တွေ့ကျုံလာပြီဆိုရင်ဘလောက်ကြံ့ခိုင်မှုရှိသလဲကိုယ့်ကိုယ်ဘလောက်ထီအောင်ဒီ အပြုံးမပြတ်နေနိုင်မလဲဆိုတာတရားသဘောနဲ့ချိန်ပြီးစိတ်ထက်ရင့်ချက်မှုရှိမရှိစမ်းသပ်လို့ရတာပေါ့အဲ့တော့ယဟန္တာပုဂ္ဂိုလ်တွေကျတော့စိတ်ထက်ကရင့်ချက်သွားပြီးအဲ့လိုရင့်ချက်သွားပြီးနောက်ထပ်ဒီလိုဒုက္ခပေးမဲ့ခန္ဓာမျိုးကိုလည်းသူတို့မှမရတော့ဘူးမဖြစ်တော့ဘူးဒုက္ခပေးတဲ့ခန္ဓာကြီးကိုမရဘူးဆိုရင်အခုလက်တွေ့ဘဝမှာတဖြည်းဖြည်းအိုးလာရတာဆိုလည်းသူတို့မကြုံရတော့ဘူး တဖြည်းဖြည်းနားလာတာလည်းမကြုံရဘူးနောက်ဆုံးသိရမယ်ဆိုတာလည်းသူတို့မကြုံရတော့ခါရအင်းငိမ့်တော့ဒီဆင်းဒုက္ခတွေအလုံးကလွတ်ကင်းသွားတဲ့နိဗ္ဗာန်ကိုမျက်မှောက်ပြုတာဒါဟာလမ်းဆုံးပန်းတိုင်ပဲဖြစ်တယ်ပေါ့အဲ့ဒီလမ်းဆုံးပန်းတိုင်ကိုရောက်ရှိသွားတဲ့အခါမှာသူတို့ဟာအလွန်တရာဝါမျက်ဝါသာဖြစ်ကြရဟန္တာပုဂ္ဂိုလ်အလွန်တရာဝါမျက်ဝါသာဖြစ်ကြ ခန္ဓာငါးပါးရှိနေသမျှကလပ်ပတ်လုံးခန္ဓာရဲ့ဒုက္ခခံစားကြရခန္ဓာငါးပါးမရှိတော့တဲ့နိဗ္ဗာန်ကြရဒီဒုက္ခမျိုးတွေကလွတ်ကင်းမယ်ဆိုတော့သူတို့သိရှိကြတယ်အဲ့တော့ဒီမထေရမြတ်ကသူ့ရဲ့အမတ်တရားစကားကိုပြောတာသူ့အောင်မြင်ခဲ့တဲ့တရားဓမ္မကိုကျင့်ကြံကြိုးကုန်အားထုတ်တဲ့အခါဓမ္မအတိရှားရှိလာတာကိုသူ့စိတ်ထဲမှာအမတ်တရားဖြစ်တယ် အဲ့ဒီအမတ်တရားဖြစ်တဲ့စကားကိုသူပြောတာပေါ့နော်သူပြောပုံကဝိဝရမနုပတ္တန္တိဝိစုတာဝိဝရတ္တသပန္နဝတ္တသဝိဝရတောင်းတဲ့ပန္နဝတောင်းချလှိုင်ကောင်းနေတယ်မှာတဲ့လျှက်စီးတွေဟာလက်လာသူတရားအထုတ်နေတဲ့အချိန်မှာနော် ညာကြီးမှာမိုးရွာချပြီးတော့မိုးရွှေချင်းတို့လျှက်စီးတွေဟာသူတရားထုတ်နေတဲ့လှိုင်ကောင်းထဲမှာတစ်ဖြတ်ဖြတ်လက်လာအဲ့ဒီလက်လာတာတွေသူဟာသိရှိပြီးတော့နာခဝိဝရကတောစဆာယတိလှိုင်ကောင်းကြီးထဲမှာထိုင်ရင်းကနေအေးမြလာတဲ့ရာသီဥတုလေးကိုအလုံးမပေးပဲသူဟာတမာရီတရားတွေတွန်းတက်လောင်းပညာတရားတွေတွန်းတက်လောင်း ကမ္မထာအလုပ်ကိုကြိုးပမ်းအားထုတ်လိုက်တယ်သူ့ရဲ့အမတ်တရားကမ္မထာအလုပ်ကြိုးပမ်းအားထုတ်အဲ့ဒီလိုကြိုးပမ်းအားထုတ်လိုက်တဲ့အခါသူ့ကိုယ်သူအာရပါရကြိုးပမ်းအားထုတ်လိုက်မှုအောင်မြင်မှုရသွားလို့သူဟာပုံတော်အပ္ပတိမတ္တဒါဋိတော်ဘယ်သူထဲမှာနိုင်ရှင်လို့မရအောင်အတူမရှိတဲ့တည်ငြိမ်တိမတ်တော်မူတဲ့ မြတ်စွာဘုရားရဲ့သားတော်အစစ်ဖြစ်ကိုသူဟာရရှိခဲ့ပြီလို့ဝန္တာအာယဥဒ္ဒံစကားအနေနဲ့ရှင်တွင်စကားကို
มัดเตยสกาโอเปาะสุเกดาဖြစ်တယ်เนาะအဲ့တော့ဘုန်းကြီးတို့တွေလည်းတနေ့ကြခုချိန်မှာဘုရားရဲ့တပည့်တော်ကဘုရားရဲ့တာတော်သမီးတော်လို့ပြောရတော့လဲပဲမြတ်စွာဘုရားရဲ့အဆုံးအမတွေပြည့်ပြည့်ဝဝလိုက်တာနိုင်တာမဟုတ်ဘူးပြောကြတားလိမ်မှာသမီးလိမ်မှာမဖြစ်ကြသေးဘူးရမယံခါသိုးသွန်လို့ရှင်တာစုသမီးစုအနေထားမျိုးပဲဖြစ်ကြရအောင်နောက်ဆုံးတစ်ချက် အခုလိုမြတ်စွာဘုရားရဲ့ဆုံးမတရားတော်တွေကိုလိုက်နာလာလို့လိုက်နာလိုက်လို့အပြည့်အဝကိုယ်ရင်နဲ့နှလုံးထဲမှာပူလောင်စေတတ်တဲ့ကိလေသာတွေအလုံးဖယ်ရှားနိုင်ပြီဆိုရင်တို့ဟာဖရာသာသမီတပည့်အဖြစ်ဖြစ်ပြီလို့ဥဒ္ဒံကျူးနိုင်ရမှာဖြစ်တယ်ပေါ့ဒါကလေးဆက်တပါးမြောက်တိရိဝတ္တမထေမြတ်ရဲ့အမတ်တရားစကားပဲဖြစ်တယ်ပေါ့ဒီမတ်တရားစကားကိုကြည့်ပြီးသူ့ဘဝနဲ့ သူပြောခဲ့တဲ့စကားလေးတွေဟာဘုန်းကြီးတို့ဘဝမှာလည်းအခုလိုကြုံတွေ့ကြရမှာဖြစ်တဲ့အတွက်ကြောင့်ကိုယ်လည်းကိုယ့်ဘဝမှတ်တမ်းတင်နိုင်တဲ့တနေ့ကိုရောက်ရှိလာမှာဆိုတာတတိထားကြဖို့ကြိုးစားကြဖို့နောက်တစ်ခါ၄၂ပါးမြောက်ခတိရဝနိယမထေရဲ့အမှတ်တရားစကားကိုနာယူကြည့်အောင်သူကတော့ တခြားသူမဟုတ်ဘူးရှင်သာရိပုတ္တရာရဲ့ညီအငယ်ဆုံးရှင်ယေဝရမဖြစ်တယ်သူဟာရှားတော်ထဲမှာကြာရှိပေးမြင့်စွာနေထိုင်ခဲ့တဲ့ပုဂ္ဂိုလ်ဖြစ်တယ်ခတိရဝနိယရှားတော်မှာပျော်တဲ့ပျော်တယ်ဆိုတဲ့နာမည်နဲ့သူ့ကိုခတိရဝနိယခတိရဆိုတာရှား ဝနာဆိုတာတော့ရှားတော်ရှားပင်တော်မှာနေထိုင်ခဲ့တဲ့ပုဂ္ဂိုလ်ဖြစ်စာပေကျမ်းကမှာမှတ်တမ်းတင်တာဖြစ်တယ်သူရဲ့ဘွဲတော်ကဂျေဝရပဲဖြစ်တယ်ကဲသူပြောမဲ့စကားလေးကိုမှတ်တရားစကားလေးကိုနားထောင်နေသူ့ဘဝစာကြောင်းလေးကိုအရင်ကြည့်အောင်သူဟာဘယ်တော့ကစခဲ့တယ်လဲတမ်းတရား ဒီကဘာကနေနောက်ဆုံးတွက်လိုက်လို့ရှင်အခုလိုကဘာပေါင်းကဘာပေါင်းပေါ်လာပြီးပျက်စီးသွားတဲ့ကဘာပေါင်းနေမြောင်များစွာရှိတယ်လွန်ခဲ့တဲ့ကဘာတသိန်းနော်သူဟာပိုရှိဝေးတယ်လွန်ခဲ့တဲ့ကဘာတသိန်းမှာဘုဒ္ဓမုတ်တရာဆိုရဲ့ဆောင်ရပွဲကောရဝမြတ်စွာဘုရားလက်ထက်မှာထင်ရှားတဲ့မဟာတာဝကကြီးတွေအားလုံးဟာ ကဘာတသိန်းကဘုဒ္ဓမုတ်တရာမြတ်စွာဘုရားနဲ့ဆုံခဲ့ပြီးကုသကောင်းမှုလုပ်ခဲ့တဲ့ပုဂ္ဂိုလ်တွေသာဖြစ်တယ်။စဉ်းစားကြည့်တော့ဘုရားတဆူနဲ့ကြုံတွေ့လာပြီးကုသကောင်းမှုလုပ်မှာကဘာပေါင်းတသိန်းဖြတ်ကျော်ပြီးတော့မှဂေါရဝမြတ်စွာဘုရားမှာထင်ရှားတဲ့တာဝကဖြစ်နေတယ်။လွယ်လွယ်နဲ့တော့ဘုရားမမရဘူးနော်။လွယ်လွယ်နဲ့ဘုရားမမရဘူးဆိုတာကြိုးစားကြရအောင်ဖြစ်။အဲ့တော့ဘုဒ္
ไอ้หันตวดีမျိုးมาตูหลุผิดတယ်หลุผิดล่ะพี่ဆိုလို့ရှင်ဘဝဘေးလုံငန်းတစ်ခုကတော့ရှိကြဘူးအခုမန္တလေးမျိုးသမီးတွေနော်ကိုဘဝမှာဘာနဲ့လောက်ကန်စားသွားရဲဆိုတာမိယုတ်ဖလားနဲ့ဒီလိုလာချတာဖြစ်တယ်အယောင်ဝယ်နဲ့လောက်ရတယ်နော်နောက်တပြင်းလောက်ဒီလောက်ကြတယ်အလုံးမျိုးဆိုဘဝရည်တည်နိုင်မှုအတွက်အလုံးမျိုးဆိုလောက်ကြ ลุผิดล่ะรู้สิตัดสินยี้ด้วยซ้าวนี้ด้วยอลุမျိုးส่งลงจ้ะเตียงเนี่ยเตียงไม่ดูจ้ะอูไอ้นี่มาปฏิโมทระยัสสะเปียละแท้ตรงตูก็บาลุลงตาแล้วสิกระโดตมะอลุก็ลงแค่ตูอลุก็กระโดตมะเมษิกกันมาตูหาชัวเตยวามาลุผิดลง กระดุโปซาได้อลุตะคุเนี่ยตู้บัวยัดติแกเนาะเข้งกันเนี่ยมาที่ปยาฆะဆိုတဲ့စိတ်ကံတစ်ခုရှိအခုမန္တလေးမှာလည်းရှိရလေမယန်းချံတို့ခေါ်ဝင်စိတ်တို့ဒီလိုပေါ့เนาะမျက်ရှိတယ်ဆိုလို့ရှင်စိတ်ကံဆိုတာရှိတယ်အဲ့ဒီခေင်းကမြတ်မှာပယာဃဆိုတဲ့စိတ်မှာသူဟာกระดุโปได้อลุလုပ်တယ် ကားလျော်စွာဗုဒ္ဓဘုရားမြတ်စွာဘုရားနဲ့တန်ဃာတော်တွေဟာတစ်ဖက်ကန်းကိုကြွဖို့စိတ်ကန်းကိုရောက်တာ
เออรู้สึกกันยาวละเเละคําตัวอัตเตตโยวันตาอายาဖြစ်ပြီครูตมารีอกုံลงสุป้องပြီးတော့พญาเนี่ยตันกาอาลงก็เนาะปูโซหลุทั้นပြီးตรุครุฤดิอาลงอภွက်ๆပြီးတော့ยัสสะพญาเนี่ยตันกาฤดิโหเบกั้นโหปุบไปแกจ้ะกุตุลุกแกจ้ะเออโกจုံยาจုံยาตะคู่กุตุกองตะคู่หาลุบဖြစ်ตัวล่ะ อลนตมุชิเลยเปล่าเนาะเอ้อตูตูล้นไล่ได้กูตัวไอ้กูตัวเนาะมาจ้ามาจ้าเมษวพญาก็พูด่วยได้คําหาเมษวพญาก็ตู้เยตะบี้ตาวกะนี่เเละมาทุชนในปกโกฤดิโกฉิจุสกาเปล่าจ้าดาฤทธิ์ได้ไอ้เทมเเยันโดตะบ้าหาอยู่ฤดิยวาฤดิมาบรมมะณีกูต้อเเละมาเเละตะตะลงณีฤดิโดฉิในปกโกกู ยัสสะพะยาก็ต้อณีเยหันอภิเอตระเเปวยทุเนอตอซงปกโกอภิต้อณีเเละเทมอตอซงปกโกอภิทุชนซงปกโกอภิเอตระเเกะอะสุเเละตุหาอตอซงเเม้สุบีคงพุสกาเปาะจาเกะดาตุโกไรจ้ายะเเละคันมาลุสุระผิดฉินเเละสานะสอป้อละป้อละดิอะตระจอง သူဟာအဲ့ဒီကုသိုလ်ဒီရသော်ဗျာဒံမှာကုသိုလ်ကောင်းကြီးလုပ်ပြီးသူလဲအခုလို့ဘုရားကိုယ်တိုင်ကတောနေတဲ့ပုဂ္ဂိုလ်ချီးကျူးတာအဲ့ဒီချီးကျူးခံရတဲ့ပုဂ္ဂိုလ်မျိုးလို့နောင်လဲပဲသူချီးကျူးခံပြရတဲ့တောနေရဟန်းဖြစ်ပြရစေဆိုစိတ်ဆန္ဒတွေပေါ်လို့ဆူတောင်းခဲ့အဲ့တော့ကဘာတသိန်းကိုသူဖြတ်တန်းလိုက်ကဘာတသိန်းအချိန်ကာလဖြတ်တန်း ဖြတ်တန်းလိုက်ပြီးတော့ခေါရဝမြတ်စွာဘုရားပွင့်လာတဲ့အခါမှာမေဂရတိုင်းနာလကဆိုရွာကလေးမှာရှင်သာရိပုတ္တရာရဲ့ညီလာဖြစ်တယ်ရှင်သာရိပုတ္တရာရဲ့ခမည်းတော်ကဝေကန္တဆိုတဲ့ပုံနာဝေကန္တပုံနာမေရောကြီးကရူပတာရီလို့ခေါ်ဝေကန္တပုံနာနဲ့ရူပတာရီတို့ရဲ့သားသမီးတွေ 9ယောက်ရှိတယ်အကြီးဆုံးကဥပတိတ္တဒုတိယကဥပသေနာခေါ်တယ်နောက်တစ်ခါသူ့ရဲ့အငယ်ကစုံဒအငယ်ဆုံးကအခုပြောတဲ့ခရီးရဝတ္တရရေဝဒလို့ခေါ်တယ်နောက်သမီး3ယောက်ဆာလာဥပဆာလာတိတုပဆာလာဆိုအလုံးသူတို့မိသားစုမှာ မောင်လေးယောက်နဲ့နှမ3ယောက်ထွန်ကားနာလကအဆိုတဲ့ကြောင့်အဲ့ဒီမှာသူတို့ရဲ့အကိုအကြီးဆုံးဥပဒိတ္တဟာပွဲကြည့်ရာကနေပြီးတော့တံဝေကဖြစ်တယ်စဉ်းစားဖို့ညမတူချဘူးပွဲသွားကြည့်ရင်ကနေပြီးတော့သူစဉ်းစားတယ်ရှင်းစရာတွေပြောတယ်ပြလုံးတွေထုတ်တာအောက်ကနေနားထောင် နားတော့ပြီးတော့စဉ်းစားတာသူဘယ်လိုစဉ်းစားတော့အေးပွဲချီပိဋိတ်တွေကိုချီပြီးတော့လူတွေဟာရည်စရာတွေပြောပြီးရည်ပေါ်နေကြတယ်။နောက်အနှစ်တရာဆိုရင်ဒီလူတွေတယောက်မှမရှိဘူးအားလုံးသေးကြမှာ။ငါလည်းသေပါပဲသူတို့လည်းသေကြ။အဲ့တော့အေးအေးဆေးဆေးသေမဲ့ဖေးကြီးရင်ဆိုင်နေရတာဖြစ်ပါရဲ့တန်းနဲ့။မသေးတဲ့ နေရာကိုဘာဖြစ်လို့မရှာကြတာလဲခေါင်းထဲမှာပေါ်လာတော့လူတွေဆိုစဉ်းစားမိကြမှာစဉ်းစားတာလေအဲ့လိုခေါင်းထဲပေါ်လာတဲ့အခါသူ့တငယ်ချင်းကလည်းပဲသူ့နီးတူစဉ်းစားတယ်ကောလီတာနဲ့သူတို့နှစ်ယောက်မတိုင်ပင်မဲနဲ့ခေါင်းထဲမှာပွဲချင်ရင်ကနေအဲ့ဒီလိုစဉ်းစားမိတဲ့အခါနောက်ဆုံးမသေးရနေရာကိုတို့ရှာကြမယ်ဆိုပြီးတော့ ပရဝိတ္တရဲ့အကြောင်းကိုသွားပြီးပရဝိတ္တကိုလိုက်ကြတာသူတို့နှစ်ယောက်ဆိုဥပတိတ္တပရဝိတ္တနဲ့ကောလိတ္တပရဝိတ္တဆိုနောက်ပိုင်းမြတ်စွာဘုရားရာဇဂုံပြေရောက်လာတဲ့အခါမှာနော်သူတို့ဟာရှေ့အတ္တစီနဲ့ပထမဥပတိတ္တပရဝိတ္တကတွေ့တယ်တွေ့ပြီးတဲ့အခါဘုသူတပည့်လဲလို့ပြီးတော့ဘောဓမဖရာရဲ့တပည့်ဘောဓမဖရာနာမည်ကြီးတယ်အဲ့တော့သူဘာဟောတာလဲ
ตุ๊ยเยอยู่วาระเปาะปะซะมาซอตึกษา4บาทโดจุเปาะตะบอปอกเอริอันนี้พี่โบราณตะบี้ตามกะอภิเษกวนยောက်ลาตรุณอู้สะลงมาอลงกุญญะแท้ๆซ้อนตะกูจีมาได้ปกโกฤทธิ์ผิดติเตยะสอบยาเยตาตนาတော်มาอธุชนซงเทตันจะซงเอกตาวกะ 2 บาဖြစ်ตาเอรากูเสียဖြစ်ตัวได้คํา Upadita ko tari pouta ko khore kolita ye name ko ro tu ami name ne mokkhala na lo khore anwe name ne kho ja da paw ere lo tru na ba ha thulu cha cha phit da ere khona ga shin tari pouta ro ye mita su de ma tu ko rai ga parabai bwa ga nei pi lo borawada yan da ba phit yauk pi lo yaswa bya ye တဲ့ရဘက်ကတပည့်ကြီးတခုတူဦးအနေနဲ့ထင်ရှားကြွကြတယ်သူ့ရဲ့ညီဥပသေနဆိုတာသူနည်းလူလိုက်တာပြီးတော့တရားဓမ္မအချက်အချက်ကိုအထုတ်တော့သူလည်းယဟန္တာဖြစ်သွားတယ်စုံဒဆိုတာလည်းပဲသူ့ကိုသူ့အကိုတွေကိုအားကြပြီးသာသနာပေါင်းဝင်လာတယ်သူလည်းပဲနောက်ပိုင်းမှာယဟန္တာဖြစ်သွားတယ်ရေဝဒဆိုတာလေးတူးချံအဲ့ဒီရေဝဒလေးကခုနှစ်နှစ်အရွယ်ပဲရှိသေးတယ် မိဘတွေကတားကြီးတွေ၃ယောက်ဆိုလို့သာသနာပေါင်းဝင်သွားတဲ့အခါဒီကလေးတယောက်တော့ဆုံးရှုံးမှဆိုးတယ်။ဒါကြောင့်မို့လို့ငယ်ငယ်လေးတွေအချွတ်တင်ပြီးတော့အိမ်တော်ရဲ့သားချပေး။ခုနှစ်နှစ်အရွယ်မှာအိမ်တော်ချကိုကြိုးစားရတယ်။အိမ်တော်ချကိုကြိုးစားတဲ့အခါမင်္ဂလာစကားကိုပြောတဲ့အခါတချီရွယ်မျိုးသမီးမိဘတွေ ဖိုးပွားတွေကိုကြောတဲ့အခါမှာအိုအောင်မင်းအောင်ပေါင်းနိုင်ကြပါစေလို့ခုနှစ်နှစ်အရွယ်ကလေးလေးတွေအဲ့ဒါလို့ဆုပေးတဲ့အခါရှင်ဘရရဲ့ခေါင်းထဲမှာဗာဆင်းသားကြီးငါလည်းဒီလိုအိုးရအောင်မလားဒီအဖွားကြီးဒီအဖိုးကြီးတွေလို့ငါလည်းဖြစ်ရအောင်မလားဆိုတဲ့အတွေးလေးဝင်လာအဲ့တော့ငါကလုပ်မလဲငါအကူကြီးတွေဟာဒါတွေတွေးလို့နေမှာပဲဆိုပြီးမင်္ဂလာဆောင်ကနေအပြန်မှာ တောထဲမှာဖြတ်တန်းပြီးတော့ကြွားအပြန်မှာလိုက်ပူတဲ့လူတွေကိုလှည့်စားပြီးတော့နောက်ဖေးနောက်ဖီသွားဖို့ဆိုပြီးတော့ခဏဆောင်းခိုင်းပြီးတော့တောထဲဖြတ်တန်းရာနေခြေရာဖြောက်ထွက်ပြေးသွားတယ်။နော်အဲ့ဒါဒီရေဝရာတောထဲမှာခြေရာဖြောက်ပြီးတော့ထွက်သွားရှင်သာရိပုတ္တရာကယဟန်တွေကိုမှားထားတယ်တောရဆောက်တည်ပြီးတောထဲမှာတရားကျင့်နေတဲ့ကိုယ်တော်တွေတွေ့လို့ရှိရင် ยานนี่ก็อารมณ์มาท่าเลยงาရှင်တို့ငါတို့ရဲ့မိဘတွေဟာသာသနာကိုချီးညိုကြတာမဟုတ်ဘူးအဲ့တော့ညဆော့ဘုရားကလည်းပဲမိဘခွင့်ပြုမှသာသနာပေါင်းဝင်ခွင့်ပြုတယ်သို့တော့မိဘတွေကဘယ်တော့မှခွင့်ပြုမှမဟုတ်ဘူးအဲ့တော့သူဟာအကူအကြီးဆုံးဖြစ်ပါတယ်သူညီတွေများအကယ်၍သာသနာပေါင်းဝင်လာမယ်ဆိုရင် ရန်ကိုပြေးလိုက်ကြပါမှားထားတော့အဲ့တော့ရေဝရကမင်္ဂလာဆောင်အဝတ်တွေဝတ်ပြီးတော့တောထဲမှာသူကတယောက်ထဲခြေရာဖြောက်ပြီးလက်လာကလေးလေးဘဝမှာရှိသေးတယ်အဲ့တော့ရဟန်းနေတဲ့တွေ့တဲ့အခါကျတော့ရဟန်းတွေကဒီကလေးလေးဟာအဝတ်စားကောင်းစားတွေနဲ့လာတယ်ဘာဖြစ်လာတယ်လဲလို့သူ့ကိုလက်မခံရဲကြဘူးသူကပြောတယ်အရှင်များတို့တပည့်တော်ရဲ့အကူကြီးကိုသိတယ်ခေါ်လား ตาริปุฏฐะဆိုတာတပည့်တော်ရဲ့အကူကြီးပါဆိုတော့ယဟန်တော်တွေကသူ့ကိုအလွယ်တကူပဲယဟန်ဝတ်ပေးလိုက်တယ်နော်ကိုရင်လေးဝတ်ပေးလိုက်တယ်အဲ့ဒါနဲ့သာသနာပေါင်းရောက်သွားပြီးရှင်သာရိပုတ္တရာစီသတင်းပို့တယ်သတင်းပို့တော့ရှင်သာရိပုတ္တရာတို့ယသောဘုရားတို့စီကတရားဓမ္မတွေကိုယူပြီးတော့သူဟာတကယ်တန်ဝေကနဲ့ရှားတော်ထဲမှာသွားပြီးတော့အသက်အရွယ်ငယ်တော်လည်းပဲတရားတော်အထုတ် တရားထုတ်တော့တော့နောက်ပိုင်းမှာသူယန္တာဖြစ်သွားယန္တာဖြစ်သွားတော့လဲအဲရှားတော်ထဲမှာပဲသူနေတော့တယ်မြို့တွေကြွားเจ้าနေမှာမလာတော့ဘူးညီငယ်ဆုံးဖြစ်ပြီပဲသူကတောထဲမှာပဲပျော်လို့သူ့ဆူတောင်းတဲ့အတိုင်တောထဲမှာပဲသူဟာနေလေးထိုင်လေးရှိအဲ့လိုနေထိုင်ရတာနေပြီးတော့နောက်သူတို့ရဲ့ညီမတွေအရွယ်ရောက်လာ
sala upa sala titu pa sala nyema 3 yaw shi ai nyema 3 yaw ka ina yada cha le kha ja do ta le ri mwe pha tha ai ta le ri ko le name pe de kha ma tu mi ba ye name dai sala upa sala titu pa sala lo ye kho de po di name ne be kho pero tu ro ga alo tu ro ye nama re ya le nau pai ma ta da na paw wen la ja wen la ja de kha ma tu ro ga mwe phwa tha de ta tami le ri ya le ta da na paw wen la ja wen la de kha ma khu shivara mathe ga tu tu le ri 3 yaw ko yin le 3 ma sha do de kho tha de ขอท้าพี่รอเล่จินตื่นจาไปเลยบลูเนียได้บลูทายได้บลูเตียอัธวะไปสว่า तू เล่จินตื่นจาไปถ้าเอริโลเล่จินตื่นจาไปถ้าก็เลลี่ฤาอล้นไล่มาพี่รอเตียดุเตียญาติยาไปก็เลเนี่ยมาไล่เอาตรุหาที่เตียดุฤเนี่ยตีๆเงยๆณีไนยาได้อณีทาမျိုးยောက်ตาတရေကြတော့ရှင်သာရိပုတ္တရာမထေရကသူညီယေဝရစီလာရောက်ပြီးတော့လက်ပတ်တော့เนาะသူညီစီလာတယ်ပေါ့ခရီးကျုံရင်ဝဲလာတဲ့အခါမှာဒီရှင်ယေဝရခတိရဝဏိယကသူ့အကိုကြီးလာတာကိုမြင်တဲ့အခါကျတော့သူတူလေးတွေကိုလှန့်ခေါ်တယ်အဲ့ဒီခေါ်ပြီးတော့ပြောတဲ့စကားဟာသူ့ရင်ထဲကမတ္တရာစကားပဲဖြစ်သွားတယ်เนาะမတ္တရာစကားဖြစ်မှတ်တမ်းတင်ထားတယ်သူကပါပြောလဲဆိုစာလေးဥပ္ပစာလေးတိတုပ္ပစာလေးပဋိတ္တာနုခောဝိဟရထအာဂတောဝဝါလံဝိယဝေဒီဆိုပြီးသူပြောတဲ့စကားလူရင်းကဘာတော့ဆိုตุตูเลเรโกลั่นขอเรเฮ้สาลาอุปสาลาติตุปสาลาเมนุตติมลุเตยาเนณีชายะลาเมนุอมัตตยะอมัตตติเลเรเนเมนุณีชายะลาเตยาอัธุจายะลาโหตรีติตรีมตรีจาเนเตยาเนเวณีชาโลอากะโตโววาลาเวทิวิยะမင်းတို့ရဲ့ဦးကြီးဟိုမှာမြာလာမီပြားကိုမှန်အောင်ပြည့်ခွဲနိုင်တဲ့လေးသမားလိုပဲအလုံးကိုအစွမ်းထက်တဲ့ပညာအရာမှာထူးချွန်ပြီးဧတရက်မြောက်တဲ့တို့ရဲ့နောင်တော်ကြီးလာနေပြီမင်းတို့တတိထားကြရှင်သာရိပုတ္တရာမြင်တော့သူကလှမ်းပြောတယ်เนาะသူတူလေးတွေကိုတတိပေးတာမင်းတို့တတိနဲ့နေချဟိုမှာပညာဉာဏ်ဒိဋ္ဌံမြတ်စွာဘုရားပြီးရင်တထုကပ္ပဘုရားလောင်းနေနေပညာကြီးတဲ့ငါတို့ရဲ့နောင်တော်ကြီးမင်းတို့ရဲ့ဦးကြီးလာနေပြီမင်းတို့တတိထားကြလို့လှမ်းပြီးတော့ပြောလိုက်တဲ့စကားလေးဟာသူ့အတွက်မှတ်တရားစကားအနေနဲ့စာထဲမှာမှတ်တမ်းတင်လိုက်တာဖြစ်တယ်ရှင်သာရိပုတ္တရာရောက်လာတဲ့အခါမှာသူတို့ရှင်ဝရတဲ့သူတူကိုရင်လေးတွေကရှင်ကြီးစွာကြိုဆိုကြတယ်ကြိုဆိုပြီးတော့အနီးပါးမှာထိုင်နေကြတဲ့အခါရှင်သာရိပုတ္တရာကသူ့ညီနဲ့သူတူလေးတွေကိုချိန်တူလေးတွေရဲ့အခြေအနေကြည့်လိုက်တဲ့အခါတမာရီနဲ့တတိနဲ့ကလေးနဲ့မလိုက်အောင်နေကြထိုင်ကြအောင်ချိန်ပြီးတော့ရှင်ဝရမင်းကလေးလေးတွေကိုအတော်ကိုလေ့ကျင့်သင်ကြားပေးထားတာတော်ပါပြီတဲ့သူ့ကိုကြီးကချီးမွမ်းသွားတယ်။အဲ့ဒီချီးမွမ်းသွားတဲ့ဟာကိုသူ့ရင်ထဲမှာမှတ်သားထားပြီးတော့သူ့တူလေးတွေကိုပြောတဲ့စကားကိုပဲသူ့ရဲ့ရင်ထဲကရင်တွေစကားအဖြစ်ထေရကထာမှာမှတ်တမ်းတင်ထားတာဖြစ်ပါလေ။အဲ့တော့ဘဝတစ်ခုမှာဒီလိုကိုယ်နဲ့ပတ်သက်လာတဲ့ပုဂ္ဂိုလ်တွေလိမ္မာရင်ချင်းအောင်ဆုံးမသွန်သင်ပေးတာတော့မိမိတူဦးတဲ့နဲ့မဟုတ်ပဲနဲ့အလုံးဟာရှင်ကျေးလိမ့်ပါတဲ့အနေအထားမျိုးဖြစ်အောင်ဆောင်ရွက်ပေးတာတွေဟာလူသားတိုင်းလူသားတိုင်းမှာတာဝန်ရှိတဲ့ဘဝပေးတာဝန်ပဲဖြစ်ပါလေတရားချစ်ခင်သူတော်စင်ပြိတ္တာပေါင်းတို့
Tiri woda matiye madiya saka pawane sala. Shivra mati kharira vaniya matiye pawane sala. Shinwe saka miyago. Madana yu pisa reka. Turidule pawakhi yu tuani jara chido. Tupawakhi yu tupari lutine sura. Turuye pawasa lango. Nayu matabi kubuaku tengansa. Shutabi. โตเตจีปาอะดีติโจซาอะทุไนยะภาเสกงตรีสาธุสาธุสาธุเมตตาปูยะอ๋อตัตตวะมะสวาตัตตวะมะสวาเปยังกวาเปยังกวาฉันนาจะวาสิฉันนาจะวาสิตัตตวะมะสวา ปิวาเตโพยาสันตะปิวาเตโพลันดาทุกขะปิงเกสะมิตรปุญญีนุติงกะมะมโนตระติตะวิตังบวายันตุทุกขะนะกะมิตรปุญญีนุติงกะมะสุปังโพอะมิตรระหุยอมยุปะวินวิลามินิยอมเยชะยุปองสงยะเจญะตะวิตังจิเมอุตตังโลสุมยาสวะตัตตวะ มโนตระติเมียนเมียผุเซอิจิลินติเยเซนจิเตนสิงหลุติหุโตเยไอญีอตรินัยทุกขะเวทนาสินทาวระอิเมียจิตาตายาปวนลันฉันทาทุกขะติหุโตกุโมตระจาบันโนติพงลันตะวันตะสวยมิวมงลุริยะจินุเวจงผู้ป่วยญาคงนี้ဖြစ်ไปทุกขะนะกาเลออลีเตยอเสตินเปญปิติริหุโตยะนันโนติ ဘဝရန်တုကောင်းစွာမသွေကြံနိုင်၍နေကြပါစေကုန်သတည်း